အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့AutoCAD 2D to 3D beginner course သင်ခန်းစာကများကနေပြီးတော့ပြန်လဲပြီးတော့ကြိုဆိုပါရစေအဲ့တော့ AutoCAD 2D 3D for beginner course ကဆိုလို့ရှိရင်ကျွန်တော်တင်ပြခဲ့တာဆိုရှင်တော့အခုချိန်မှာ section 6ကိုရောက်ရှိလာပါပြီ section 6မှာဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြီးတော့လေ့လာမယ့် category ကတော့ line နဲ့ polyline ပေါ့နော် line နဲ့ polyline ကိုကျွန်တော်တို့ဆက်ပြီးတော့ဆွဲကြည့်ကြမယ်အဲ့တော့ကျွန်တော်ရဲ့ YouTube channel လေးမှာ civil engineer နဲ့ပတ်သက်တဲ့ knowledge တွေအပြင်ကျွန်တော် Revit AutoCAD စတဲ့ tutorial တွေကိုလည်းအကြမ်းမကြားတင်ဆက်ပေးနေပါတယ်ဒါကတော့ beginner တွေတည်တံ့အတွက် beginner course ဖြစ်ပါတယ် AutoCAD 2D ကနေပြီးတော့ 3D ကိုထိတင်ပြပေးသွားမှာပဲဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ဆက်ပြီးတော့ဆွဲကြည့်ကြအောင်ဆက်မဆွဲခင်မှာကျွန်တော်ရဲ့ YouTube channel လေးကိုsubscribe လုပ်ရသေးဘူးဆိုလို့ရှိရင် subscribe လေးလုပ်ပြီးအပိတ်ခဲ့ဖို့အတွက်ဖိတ်ခေါ်ပါရစေကျွန်တော်ရဲ့ video file တွေအသစ်တင်နိုင်ပါလေသိရှိနိုင်ဖို့အတွက် subscribe ပြီးကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့ပြောကြားလိုပါတယ်ဟုတ်ကဲ့ကျွန်တော်တို့စပြီးတော့ဆွဲကြည့်အောင်အဲ့ကျွန်တော် line နဲ့ polyline ကိုကျွန်တော်တို့ဘယ်လိုဆွဲကြမလဲပေါ့နော်အဲ့တော့ကျွန်တော်တို့ဘာနဲ့ဆွဲမလဲ unit ကျွန်တော်ပြောခဲ့သလိုပဲ unit un enter ကျွန်တော်ဘာနဲ့ဆွဲမလဲကိုဆွဲချင်တာနဲ့ခြေတော့ပြောက်ပေါ့နော်ကျွန်တော် engineering နဲ့ဆွဲမယ်0 inches နဲ့ဆွဲမယ်အဲ့တော့ဒီကောင်ကို intersection scale ကို inches နဲ့ဆွဲမယ် okay အဲ့ကျွန်တော်တို့ line ပေါ့နော် line ဆိုတာတော့ကျွန်တော်တို့ command ကတော့သူ့ရဲ့ line ရဲ့ command ကတော့ L ပေါ့နော် L enter ဆိုလို့ရပါတော့ဒီမှာ command box ကနေပြီးတော့ L enter ဆိုလို့ချင်း line စပြီးတော့ဆွဲလို့ရပြီပေါ့နော်ဒီမှာ line စပြီးတော့ဆွဲလို့ရပါပေါ့နော် okay command ကနေပြီးတော့သွားမယ်ဆိုလို့ရှင်တော့ line က L enter ပါအဲ့တော့ကျွန်တော် line ကိုကျွန်တော်တို့မှာ panel box ကပဲယူမှာဆိုရင်တော့ click လေးချလိုက်ရမှာပဲအဲ့တော့ line ဆိုတာကဘယ်မှာပြကျွန်တော်တို့ line စဆွဲရမှာဆိုလို့ရှင် line command ကိုခေါ်ပြီးပြီဒီကောင် panel မှာ click ချပြီးပြီဆိုလို့ရှင်ကျွန်တော်တို့ sub မှာ click ချမယ်ကျွန်တော်တို့ရဲ့ဘယ်ဘက်ကိုဆွဲချင်တာလဲကျွန်တော် direction ကိုပြပြီးတော့ဆွဲရမယ်ဒီဘက်ကိုဆွဲချင်တယ်ဆိုလို့ရှင်လည်းဒီအောက်ဘက်ကိုဆွဲချင်ဒီအောက်ဘက်ကိုအပေါ်ဘက်ကိုဆွဲချင်အပေါ်ကိုဒီလိုပြမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကောင်ကို horizon နဲ့တည်တံ့ vertical တည်တံ့ထားခြင်းနဲ့ဆိုရင်တော့ auto mode ကိုကျွန်တော်တို့ဖွင့်ပေးရမယ်ဒီမှာ auto mode ရှိရယ် auto mode ဖွင့်ပေးမယ် okay ဒီလိုလေးဆွဲလို့ရပါတယ်နောက် auto mode ကိုဆွဲနေမှာ auto mode ကိုပိတ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဆောင်းနေနော်ကြိုက်တယ်လို့စောင်းလို့ရတယ်မြင်းလေးဆွဲလို့ရမှာပေါ့နော်အဲ့တော့ကျွန်တော်တို့ကပြီးသွားပြီဆိုတာနဲ့ဒီမှာပိတ်မယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့ပိတ်လို့ရတယ်လို့ကျွန်တော်ဒီမှာ end point မပေါ်ဆိုလို့ရှိရင် end point ကိုတစ်ပေးလိုက်မယ် end point မှာတစ်ခါနှိပ်လို့ရတယ်လို့ကျွန်တော်တို့က right click နှိပ်ပြီးတော့ close ကိုလည်းနှိပ်လို့ရပါတယ်အဲကြောင့်ကျွန်တော်တို့ကသူ့လိုလိုပိတ်သွားပြီပေါ့နော်ဒါတော့ line ကိုဆွဲတာပါအဲ့တော့ကျွန်တော်တို့ line ဆွဲတဲ့အခါမှာဒါတော့ဒီနေ့မပါဘဲနဲ့ဒီလိုပေါ့နော် time ကိုဆွဲသွားတော့ပေါ့နော်အဲ့တော့ကျွန်တော် dimension တွေကို distance တန်ဖိုးတွေထည့်ပြီးတော့ဆွဲမယ်ဆိုလို့ရှိရင်လည်းရပါတယ်အဲ့တော့ line ကိုပြန်ခေါ်ပြီးရတယ်ကျွန်တော်တို့က first click ပြီးရတယ်ကျွန်တော်တို့က auto နဲ့ဖွဲ့မယ်ဆိုလို့ရှိရင်လည်း auto ပေါ့နော် horizontal line ဆွဲမယ်ဆိုလို့ရှိရင် direction ပြရဲသူ့ရဲ့တန်ဖိုးထည့်မယ်ကျွန်တော်ဘယ်နှပေဆွဲမှလဲကျွန်တော်တို့ဆွဲချင်တဲ့လောက်ဆွဲမယ် keyboard ကနေပြီးတော့ PTR ဆိုလဲ PTR ပေါ့ PTR enter အဲ့တော့ခုနပြောသလိုမျိုးကျွန်တော်တို့ zone သင်ခန်းစာကိုပြောခဲ့သလိုမျိုးဒီလိုဆိုလို့ရှိရင်ကျွန်တော်တို့ zone အချုပ်ချက်လုပ်လို့ဆုံးဆောင်တွေလုပ်လို့မရတော့ကျွန်တော်ဟိုဘက်ကိုမမြင်ရတော့ဆိုရင်မလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ Z enter Z enter ဒီမှာ A enter ဆိုရင်ကျွန်တော်တို့အကုန်လုံးကိုမြင်ရပြီအကုန်လုံးမမြင်ရတဲ့ဟာကြလို့ချင်းကျွန်တော်တို့အဲ့လိုမျိုးဆွဲလို့ရတယ်အဲ့တော့ကျွန်တော်တို့က line ကို direction ပေးပြီးတော့ပြန်ဆွဲကြည့်မယ်။ဘာညာမဆွဲမယ်။ပေး50ပေါ့5ပေးဆိုလဲ5ပေးကိုကြိုက်တဲ့ unit ထည့်ပြီးတော့ direction ပြပြီးတော့ကျွန်တော်တို့ဆွဲလို့ရတယ်။
direction ကိုပေးပြီးတော့ကျွန်တော်တို့စတိုက်ဆွဲသွားရအောင်ပါမယ်ဘာမှခက်ခဲမရှိပါဘူး line ကတော့ဒီလိုပါပဲကျွန်တော်တို့ auto ဝင်ပိတ်နေကျွန်တော်ကစားလို့ရမယ် line ဆွဲနေနေတယ် okay ဒါက line ပါ okay ကျွန်တော်တို့အဲ့ဆို နောက်တစ် category တစ်ခုဖြစ်တဲ့ polyline ကိုမသွားခင်မှာကျွန်တော် line ဆွဲလိုက်တယ်ပေါ့ line ဆွဲလိုက်တယ်ဆိုလို့ကျင်လေဒီမှာ line ကို select ပေးပြီးတော့ကျွန်တော်တို့ strand sheet ထွက်အောင်လုပ်လို့ရတယ်လို့ကျွန်တော်အကြိုက်တယ်လို့အနေထားမျိုးပြောင်းလို့ရပါတယ်နော်ရွှေ့လို့ရတယ်ချဲ့လို့ရတယ်ကျုံလို့ရတယ် okay ဒါတော့ line သင်ခန်းစာပါ line ကိုကျွန်တော်ဆွဲတက်မယ်လို့မျှော်လင့်ပါတယ်ရိုင်းခက်ခဲမရှိပါဘူး direction ကိုဆွဲမဲ့ line ကို command copy ရနဲ့ first click ထောက်ပြီးရင်ကျွန်တော်တို့ကိုတော့ဆွဲမဲ့ဘက်ကို direction ပြပြီးတော့ကျွန်တော်တို့ unit ကိုကြိုက်တဲ့ကိုဆွဲမဲ့ဒါကတော့ direction distance တန်ဖိုးပေါ့နော် distance တန်ဖိုးထည့်ပြီးတော့ enter ခေါက်လိုက်တာနဲ့ကျွန်တော်တို့ဝင်သွားပါပြီ okay အဲဆိုရင်ကျွန်တော်တို့ polyline ပေါ့ polyline ကကျတော့ကျွန်တော်တို့ကသူ့ရဲ့ command ကကျတော့ pl ပါ pl enter enter ဆိုရင်ကျွန်တော်ကစပြီးဆွဲလို့ရတယ်ပေါ့နော် polyline စပြီးဆွဲလို့ရတယ်ပေါ့နော်ဒီ polyline ကကျတော့သူကမြင်းတွေကိုတစ်ဆက်သေးအနေနဲ့ဆွဲခြင်းတဲ့အခါမှာသုံးခြင်းဖြစ်ပါတယ် polyline ကကျတော့တစ်ဆက်သေးရှိတဲ့ line တွေ arc တွေပေါ့နော် line တွေဆိုတာမြင်းတွေ arc ဆိုတာစဝိုင်းပြတ်တွေကိုသူကတစ်ဆက်သေးဖြစ်တော့ဆွဲတဲ့အခါမှာသုံးတယ်ပေါ့နော် polyline ဆိုတာကတော့ကျွန်တော်ဆွဲကြလိုက်တဲ့ဟာတစ်ဆက်သေးပေါ့တနေရာကိုဆက်လက်ပေးလိုက်တာနဲ့သူကအကုန်လုံးကတစ်ဆက်သေးဖြစ်တယ်ပေါ့နော် line မှာဆိုရင်တော့အဲ့လိုမဟုတ်ဘူးခုနက line မှာဆိုလို့ကျွန်တော်တို့ဆွဲတယ်ပေါ့နော်ဆွဲပြီးတော့ကျွန်တော် select မှတ်ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်သူကတစ်ခုပဲပေါ့နော် line တစ်ခါစီပဲမှတ်တယ်ပေါ့နော်တစ်ဆက်တည်းမဟုတ်ဘူးပေါ့နော် polyline မှာကျတော့ကျွန်တော်တို့ကသူကတောက်လျှောက်ဆွဲသွားတဲ့ဟာတွေကတစ်ဆက်တည်းဖြစ်တယ် polyline မှာလိုပါပဲ line လိုပါပဲကျွန်တော်တို့ auto ပင်ပိတ်လိုက်ရမယ်ပင်လုပ်ပြီးတော့ကျွန်တော်တို့ click ပေးပြီးတော့မှာပြတန်ဖိုးချက်တဲ့တန်ဖိုးထည့်ပြီးတော့ဆွဲသွားရပါမယ် keyboard ကနေပြီးတော့50ထားပါတော့ P50 အောက်က P50 direction ပေးပြီးတော့ကျွန်တော်တို့ကတန်ဖိုးထည့်ရုံပဲဒါလို့ပေါ့နော်အခုရင်ကျွန်တော်တို့က horizontal vertical ဆွဲဦးစောင်းနေဆွဲမယ်ဆိုလို့ရင်လည်းဒီလိုမျိုးလို့ပဲနော်အခုကြိုက်သူဆွဲလို့ရတယ်နောက်ပြီးကြလို့ရှိရင်လည်းသူက line လို့ပဲကျွန်တော်တို့က close တခါတည်း end point ကိုနှိပ်နေရမယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ right click နဲ့ပြီးတော့ close လုပ်လိုက်လို့ရှိရင်သူကတော့ပိတ်သွားပြီပေါ့နော်ဒါဆိုရင်သူကတစ်ဆက်ထဲပေါ့နော်အဲ့တော့ line နဲ့ polyline ကတော့လွယ်ပါတယ်အဲ့တော့ကျွန်တော်တို့က polyline က line နဲ့ arc တွေကိုလည်းကျွန်တော်တို့တစ်ခါတည်းဆွဲလို့ရတယ်ပေါ့နော် polyline ပြန်ခေါ်မယ်သူရဲ့ command ကရိုက်မယ်ဆိုလို့ကျွန်တော် pl enter ပေါ့နော်ဒါပါတော့ကျွန်တော်တို့ဆက်ပြီးတော့ဆွဲမဲ့ကောင်က arc ဆွဲမဲ့ပေါ့နော် arc ဆွဲမဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာရွေးလို့ရပါတယ်ဒီမှာ specify next point p line ဒီမှာတော့ command box မှာပေါ်နေတဲ့ဟာကြီးပေါ့နော်ဒီမှာသူ့ရဲ့တူပေါက်ဒီမှာ a ဆိုပြီးရိုက်လိုက်ရတယ်ပေါ့နော်ဒီမှာ arc ကို click ထောက်လိုက်လို့ရှိရင်ကျွန်တော်တို့ arc ဆွဲလို့ရပြီ arc ကိုဆွဲလို့ရပြီဟိုသူပိတ်လိုက်မယ်ဆိုရင်ကြိုက်တဲ့နေရာမှာကိုသုံးလို့တဲ့နေရာမှာကျွန်တော်ကြိုက်သလိုဆွဲလို့ရတယ်ပေါ့နော်အော်အကနေပြီးတော့ line ပြန်ပြောင်းမယ်ဆိုလို့ရှင်လည်းရတယ်မ line l enter လည်းရိုက်လို့ရတယ်နော်ဒီလိုပေါ့နော်ဒီလိုဆွဲလို့ရမယ်အဲ့မှာကျွန်တော်တို့ဆွဲနေနေ polyline ကိုကျွန်တော်တို့ဆွဲနေနေဒီဆင်ဟာဒီတတိယအမြောက်ဆွဲတဲ့ဟာမှားတယ်ပေါ့နော်မှားတယ်ပြန်ပြီးဆုပ်ချင်တဲ့ဒီ save ပြန်ဆုပ်ချင်တယ်ဆိုလို့ရှိရင် u enter ဆိုကျွန်တော်ဒီဟာစပြီးဆွဲလိုက်ဖြစ်သွားတယ်ဆွဲနေနေမှားတယ်ပြန်ဆုပ်ချင်တယ်ဆိုလို့ရှိရင်ဘာမှမနေပဲနဲ့ keyboard ကနေပြီး u enter ဆိုရင်နောက်ပြန်ဆုပ်သွားပြီ u enter ဆိုရင်နောက်ပြန်ဆုပ်သွားပြီ u enter ဆိုနောက်ပြန်ဆုပ်သွားပြီအဲ့မှာကျွန်တော်ပြန်ဆွဲပေါ့နော်အဲ့တော့ polyline က line တွေကိုမြင်းတွေကို
တစ်ဆက်တည်းဆွဲခြင်းတဲ့အခါမှာ polyline ကိုသုံးတယ်တစ်ဆက်တည်းဖြစ်ခြင်းတဲ့အခါမှာသုံးတယ် line က polyline ကိုကျွန်တော် line တွေတစ်ဆက်တည်း line တွေကြီးပဲတစ်ဆက်တည်းဆွဲလို့ရသလို line ရဲ့ arc ကိုလည်း line နဲ့ arc ကိုလည်းတွဲပြီးတော့တစ်ခါတည်းဆွဲလို့ရတယ်သူက line တွေ line ပဲဖြစ်ဖြစ် line နဲ့ arc နဲ့တွဲထားတာပဲဖြစ်ဖြစ်အဲ့ဒါကိုသူကတစ်ဆက်တည်းအနေနဲ့ဖြစ်ခြင်းတဲ့အခါကျရင် polyline ကိုသုံးတယ်အဲ့တော့အားလုံးပဲ line ရဲ့ polyline ရဲ့ကိုဆွဲတက်လိမ့်မယ်နားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ကျွန်တော်တို့ section 6ကတော့ဒီလောက်ပါပဲ line ရဲ့ polyline ရဲ့ကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်နောက်တဲ့သင်ခန်းစာတွေမှာထပ်ပြီးတော့ကျွန်တော်တို့တွေ့ကြမယ်အားလုံးပဲကျေးဇူးတင်ပါတယ်